အမေရိကန်နိုင်ငံအပါအဝင်အခြားနိုင်ငံတွေကတင်သွင်းနေတဲ့ရေခဲရည်အမေတောက်တွေကိုအခွန်တိုးမြှင့်ကောက်ခံတော့မှာဖြစ်တယ်လို့ဂျပန်အစိုးရကဇွန်လ28ရက်နေ့ကကြေညာလိုက်ပါတယ်။လက်ရှိမှာဂျပန်နိုင်ငံတို့တင်သွင်းနေတဲ့အမေရိကန်၊ကနေဒါနဲ့ New Zealand နိုင်ငံတွေကရေခဲရိုက်အမဲသားတွေအပေါ်အခွန်ကောက်ခံမှုဟာ38.500ခန်းတုန်းရှိတာဖြစ်ပြီးဒုံမြင့်ကောက်ခံမှုအဖြစ်50ရာခိုင်နှုန်းကောက်ခံမှုကိုတော့လာမယ့်နှစ်ပတ်လာအထိကောက်ခံသွားမယ်လို့ဂျပန်ဘဏ္ဍာရေးဝန်ကြီးထန်တာရဲ့ထုတ်ပြန်ကြေညာတ ියා ပါပါတယ်ဂျပန်နိုင်ငံဟာအခုနှစ်အတွက်3လတကြိမ်ထုတ်ပြန်တဲ့စီရင်အယောက်ပို့ကုန်ပမာဏ စက္ကနိရာဂန်တုံးတိုးလာပြီးကမ္ဘာကုံတွေရဲ့အဖွဲ့အစည်းရဲ့ပြားထန်းချက်နဲ့အညီအခုလိုစီးကြခွန်တုံးမြင့်ကောက်ခဲ့မဲ့အစီအစဉ်ကိုကြီးညာခဲ့တာဖြစ်တယ်လို့လဲ AFP သတင်းမှဖော်ပြထားပါ ware အခုတိုးကောက်မဲ့ကိစ္စနဲ့ပတ်သက်ပြီးဂျပန်အမေရိကန်စီဝိုင်းဆိုင်ရာဆင်နီပွဲတွေမှာအမေရိကန်ကိုရှင်းပြသွားမှာဖြစ်ပြီးဂျပန်ဘန်နာရေးဝန်ကြီးတာအိုအာဆုကသတင်းထုတ်တွေကိုပြောကြားသွားခဲ့ပါတယ်။ဂျပန်နိုင်ငံကအခုလိုအမေသာပို့ကုန်တွေကိုအခုတိုးကောက်မဲ့အစီအစဉ်ဟာအမေရိကန်အမေသာထုတ်လုပ်သူတွေကို ကြေရိုက်ခတ်မှုရှိစေလိမ့်မယ်လို့အမေရိကန်အသားတင်ဖို့သူမျိုးအဖွဲ့အစည်းရဲ့ဝက်ဘ်ဆိုက်မှာရေးသားဖော်ပြထားတယ်လို့လည်းသိရပါဗါတယ်။ဩစတြေးလျနိုင်ငံဟာဂျပန်နိုင်ငံနဲ့လိုလက်စွာကုန်သွယ်ရေးသဘောတူညီချက်ရရှိထားတာကြောင့်ဂျပန်နိုင်ငံတို့အမေသားတင်သွင်းကုန်တွေအပေါ်အကွန်တိုကောက်မဲ့အစီအစမဩစတြေးလျနိုင်ငံကတော့ပါဝင်မှာမဟုတ်ဘူးလို့လည်းသိရပါဗါတယ်။